ပြီးတဲ့လုပ်ပေးခြင်းနဲ့ full body cool down stretch တွေလုပ်ကြမှာဖြစ်ပါတယ်။ workout လုပ်ပြီးတဲ့အကျိုး short ပေးခြင်းအပြင် muscle တွေကို relax ဖြစ်စေပြီးနှာခြင်းကိုခဲခြင်းများနဲ့ကာကွယ်ပေးနိုင်ပါတယ်။ video တွေမှာ stretch တစ်ခုကို 10 second လုပ်နေတော့ထားပါတယ်။ အကျပ်ပိုကြာကြာလုပ်ချင်ရင် video ကို pause လုပ်ပြီးကိုယ်အဆင်ပြေတဲ့အချိန်တစ်ခုထိ stretch လုပ်နိုင်ပါတယ်။ အရင်ဆုံး neck stretch လုပ်ပါမယ်။ ညာဘက်လက်နဲ့ခေါင်းကိုကိုင်ပြီးဖြည်းဖြည်းချင်းစီညာဘက်ကခုံးနားသို့ဆွဲချပေးပါ။နှာခေါင်းကနေပဲအသက်ရှူထုတ်ပြုလုပ်ပါမယ်။ဒီဘက်ကိုလည်းပုံစံလေးပြုလုပ်ပါ။လက်နှစ်ဖက်နဲ့ခေါင်းနားနားနေကိုင်ပြီးအောက်ကိုဖြည်းဖြည်းချင်းဆွဲချပေးပါ။ ပြန်ခါလက်နှစ်ဖက်နဲ့ခေါင်းကိုနှီးစည်းကနေဖြည်းဖြည်းချင်းတွန်းတင်ပါမယ်။ခေါင်းကွန်ပျူတာအတုံးများလို့စကြောတက်နေတဲ့လူတွေရတယ်ဒီ neck stretch အနောက်ဘက်ကိုခံကိုရှေ့ကနေမတင်ပြီးအနောက်ဖက်သို့ဝိုက်ပြီးဆွဲချပေးပါ။ခေါင်းကိုအနည်းငယ်မော်ထားပါ။ရှင်ဘက်နဲ့နှောင်ကြောကတင်းရဲ့ကြော်လေးဖြေလျှော့ပါမယ်။ဒီတစ်ခါပဲလက်ကိုမတ်ပေါ်ချပြီးခန္ဓာကိုယ်ကိုညာဘက်သို့ကန်ညွှန်လိုက်ပါမယ်။ညာလက်ကိုခေါင်းပေါ်ကနေဒီဘက်သို့ဆက်တန်းထားပါ။စန့်ထားတဲ့လက်ကိုကွေးပြီးခေါင်းပေါ်သို့ဒါလေးတင်ထားပါမယ်။အနောက်ဖက်ကိုညာသလောက်ဆ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
นอกจากบ่เป็ดเลยเป็นไผจ้อในตินจ้อฤดูผีช่อสิบาเลยนอกจากกูอบอแปดตัวคงนี้เต็มไปบ่าเมก้าวในเลยเป็นกูผีช่อทาบ่าอัตตกูชุตวินนี้ก้าวงมอไหลบ่าก้าวกูยาตะหลอกก่อไปทาบ่าเมปาปิโพสลงบ่าเมแล้วน่ะพะเนี่ยบ่ากูยาตะหลอกจังนี้บ่ชาทาบ่าเตเนี่ยดูไปทางในชื่อบ่าเม ตัวยูดาชอบกันเต้นเนี่ยจ้ะพี่ชอบดีมั้ยทีนี้ค่ะเป็นแม่กุมคณะกูอากาศนี่อยู่นี่จะมีบ่ชาชาล่ะสัจจ้อฤดูคงจ้อฤดูผีชอบดีมั้ยคงจะดูหน้าทุกฝั่งกูดีลงดีป่ะดาวน์โหลดลงบ่มั้ยกูลงจ้อฤดูผีชอบดีเนี่ยทีนี้คณะกูบ่บังจักรฤดูตะมาสิมั้ยบางทีฉิดลงนี่ด้วยเนี่ยเอา แต่นี่หนูต้องใส่สแตนเนอร์เนี่ยแล้วพี่ลงไปใหม่ที่จะขาพิจิตรโพสต์ลงไปเนี่ยชีรากูกุยฉาบีเบจิกูใส่ถาบะชีรากูยาตะหนาวทันฉาบีบะยาชีกูกุยบีเยเลนเนี่ยเป็นมาประตูสวยฉาบีบะดาวน์โหลดโพสต์ลงไปเนี่ย ที่จะขาเป็นเชฟกุ้ยฉาบีอย่างเชฟกุ้ยแซนทาบะชีวะกุ้ยยาตะลาวกันฉาบีบะเนี่ยเชฟกุ้ยไล่กุ้ยยาแล้วเนี่ยจะมาประตูสวยฉาทาบีบะแมทออกมาเป็นอีกแบบนึงเชฟกุ้ยกุ้ยดูสแตนทาไล่ไปเนี่ยเชฟกุ้ยกุ้ยคณะกุ้ยไปดูกุ้ยยืนทายาบะเนี่ยตอนนี้ชีวะกุ้ยน้องไปทางเสาจะอยู่ที่ไหน
ဒီကိုယ်တိုင်ဆွဲလေးကိုဘာဖြစ်လို့ဒီတိုင်းလုပ်ပြီးရတယ်လို့ညအရာဝန်ခံနေရမှာလဲလို့ပြောပြရပါမယ်။အတော်ရဖြေကြပြီးဒီလိုကောင်းသွားပြီလို့ယုံကြည်ပါတယ်เนาะ။အဆုံးထိတူတူနဲ့လုပ်ပြရကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်เนาะ။ဘိုင်ဘိုင်။